ကဲအားလုံးပဲကျွန်တော်ရဲ့တူတီချင်းမိတ်ဆွေများမင်္ဂလာပါနော်ကျွန်တော်တို့မင်္ဂလာရှိသောညနေကျန်းလေးပါကျွန်တော်ချင်းမိတ်ဆွေတို့အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နော်ဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတို့အားလုံးကိုအခုကျွန်တော်တို့ဒူရီယာတစ်ကြိမ်ဇာတို့ပတ်တည်နဲ့ဇာတို့မူခွက်ကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြောပေးမယ်နော်ကျွန်တော်ချင်းမိတ်ဆွေတို့အားလုံးအခုဒူရီယာတစ်ကြိမ်ဇာတို့ပတ်တည်ရောဇာတို့မူခွက်ကောနှမျိုးနှစ်သီးစားနဲ့ဒူရီယာတစ်ကြိမ်ထပ်ပြီးတော့ကျွန်တော်မိတ်ဆွေတို့အဆင်ပြေအောင်လို့နော်ကျွန်တော်အချိန်မီခါမီလေးကျွန်တော်မိတ်ဆွေတို့ကိုကျွန်တော်ဖုန်းနံပါတ်တက်ပြောပေးတာအဲ့တော့ကျွန်တော်ချင်းမိတ်ဆွေတို့ကကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုကျွန်တော်ဖုန်းနံပါတ်ကိုတည်တည်ချာချာခေါ်ပြီးတော့မှကျွန်တော်ရှိရဒုတိယတစ်ကြိမ်ဇာတို့ပတ်တိနဲ့ဇာတို့မုခွက်တောင်းယူလိုက်ကျွန်တော်မိတ်ဆွေတွေအားလုံးเนาะကျွန်တော်ဖုန်းကိုမဖြစ်မနေခေါ်လိုက်เนาะကျွန်တော်မိတ်ဆွေတွေအဆင်ပြေသွားအောင်လို့เนาะဒုတိယတစ်ကြိမ်ထပ်ပြီးတော့အဆင်ပြေသွားအောင်လို့เนาะစိတ်ချကျွန်တော်ချင်းမိတ်ဆွေတွေကိုပထမတစ်ကြိမ်ကျွန်တော်ပေးထားတဲ့ဇာတို့မွေးကနန်းကျွန်တော်တို့ငါးတစ်ဆိုပြီးတော့မှစောစီးစွာအဆင်ပြေသွားတာဖြစ်တဲ့အတွက်နောက်ထပ်ဒုတိယတစ်ကြိမ်ကျွန်တော်မိတ်ဆွေတွေကိုဇာတို့ပတ်တိရောဇာတို့မုခွက်ရောเนาะအကောင်းဆုံးအဆင်ပြေဆုံးနှမျိုးနှစ်သီးစားနဲ့အဆင်ပြေအောင်ကျွန်တော်ဒူရီယာတကြိမ်မွေးကနန်းထပ်ချပေးမယ်ကျွန်တော်မိတ်ဆွေတွေနော်စိတ်ချကျွန်တော်မိတ်ဆွေတွေတည်တည်ချာချာကျွန်တော်ပြောပေးတဲ့နော်ဖုန်းနံပါတ်ကိုအခုကျွန်တော်ပြောပေးမယ့်ဖုန်းနံပါတ်ကိုမဖြစ်မနေကျွန်တော်မိတ်ဆွေတွေကခေါ်လိုက်နော်ဇာတို့ပတ်သည်တစ်လုံးနဲ့ဇာတို့မွေးကနန်းကိုပိုင်ပိုင်နိုင်နိုင်နဲ့ထိထိမိမိကျွန်တော်မိတ်ဆွေတွေကတည်တည်ချာချာခရုစိုက်ပြီးတော့လိုက်နော်အဲ့လိုဇာတို့ပတ်သည်နဲ့ဇာတို့မွေးကွက်ဆိုတာကျွန်တော်မိတ်ဆွေတွေကိုကျွန်တော်ပိုင်ပိုင်နိုင်နိုင်ခိုင်မာမာကျွန်တော်မိတ်ဆွေတွေကိုကျွန်တော်တည်တည်ချာချာဖုန်းနဲ့ရနေကျွန်တော်ပြောပြလိုက်မယ်ကျွန်တော်ချင်းမိတ်ဆွေတွေအားလုံးကเนาะတနေ့တာနေတိုက်ကနန်းလေးကိုသိပြီးတော့เนาะအလေးမထားနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်မိတ်ဆွေတွေတနေ့တာနေတိုက်ကနန်းဆိုတာကเนาะသိပြီးတော့အဆင်မပြေဘူးအဆင်ပြေမနေဘူးအဲ့တော့ကျွန်တော်တို့အခုကြံ3ရက်ဖြစ်တဲ့ကျွန်တော်တို့3ရက်4ရက်5ရက်เนาะကျွန်တော်တို့ဗုဒ္ဓဟူးကြာတာလေးတောက်ကြအခုကြံ3ရက်ဖြစ်တဲ့ကျွန်တော်တို့ဗုဒ္ဓဟူးကြာတာလေးတောက်ကြအဲ့3ရက်အတွက်ကိုကျွန်တော်ဇာတို့ပတ်ပြီးရောဇာတို့မုကွက်ကောတည်တည်ချာချာကျွန်တော်ဖုန်းနဲ့ကျွန်တော်ပြောပြလိုက်မယ်ကျွန်တော်ချင်းမိတ်ဆွေတွေကအခုကျွန်တော်ပြောပြမယ်ဖုန်းနံပါတ်ကိုမဖြစ်မနေခေါ်လိုက်တည်တည်ချာချာပိုင်ပိုင်နိုင်နိုင်ကျွန်တော်ဖုန်းနံပါတ်ပြောတဲ့အတိုင်းဇာတို့ပတ်တိရောဇာတို့မုကွက်ကောမဖြစ်မနေတည်တည်ချာချာခရူးဆိုင်ပြီးတော့လိုက်ကျွန်တော်မိတ်ဆွေတွေဇာတို့နဲ့လိုက်စိတ်ချကျင်းနေပေါ့ကျွန်တော်မိတ်ဆွေတွေဒူရီယာတကြင်ထပ်ပြီးတော့အဆင်ပြေရမယ်ဒူရီယာတကြင်ထပ်ပြီးတော့အောင်မြင်ရမယ်စိတ်ချကျွန်တော်ဖုန်းနံပါတ်ပြောပြမယ်ကျွန်တော်မိတ်ဆွေတွေအားလုံးเนาะကျွန်တော်ဖုန်းနံပါတ်ဒီ399 459 290 398 398 598 298 အခုကျွန်တော်ပြောပြတဲ့ကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်မိတ်ဆွေတွေကဖုန်းနံပါတ်ရပြီးပြီးချင်းဖုန်းနံပါတ်ကြပြီးပြီးချင်းကျွန်တော်ကိုဖုန်းခေါ်လိုက်เนาะအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုကျွန်တော်မိတ်ဆွေတွေခေါ်မှဒုတိယတစ်ကြိမ်ဇာတို့ပတ်တိရောဇာတို့မုကွက်ကောเนาะရမှာเนาะကျွန်တော်မိတ်ဆွေတွေကျွန်တော်ဖုန်းမခေါ်ရင်တော့ကျွန်တော်မိတ်ဆွေတွေမွေးကနန်းရမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဖုန်းကိုမဖြစ်မနေတည်တည်ချာချာဖုန်းနံပါတ်ကြပြီးပြီးချင်းကျွန်တော်ကိုခေါ်လိုက်တော့เนาะကျွန်တော်ဖုန်းနံပါတ်ကျွန်တော်ထပ်ပြောပြမယ်ကျွန်တော်ဖုန်းနံပါတ်ဒီ399 459 290 398 398 398 298 298 เนาะအဲ့လောက်ဆိုရင်ကျွန်တော်မိတ်ဆွေတွေကျွန်တော်ဖုန်းနံပါတ်ကိုမှတ်မိသွားပြီเนาะအဲ့တော့ကျွန်တော်မိတ်ဆွေတွေကအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုဖုန်းနံပါတ်ကိုမှန်မှန်ကန်ကန်ဖုန်းနံပါတ်ရပြီးပြီချင်းဖုန်းနံပါတ်အခုကြားပြီးပြီချင်းเนาะကျွန်တော်ဖုန်းခေါ်လိုက်အချိန်ရသိရှိတာမဖြစ်เนาะအချိန်ရသိရှိတာမဟုတ်တဲ့အတွက်ကျွန်တော်မိတ်ဆွေတွေเนาะအချိန်မီခါမီလေးတော့ခေါ်အခုကျွန်တော်ဖုန်းနံပါတ်ကိုရပြီးပြီချင်းဖုန်းနံပါတ်ကြားပြီးပြီချင်းကျွန်တော်ကိုဖုန်းခေါ်လိုက်เนาะကိုကျော်ကြီးကိုကျွန်တော်ဒုတိယကျင်းထပ်ပြီးတော့အဆင်ပြေအောင်เนาะနှမျိုးနှစ်သီးစားနဲ့အဆင်ပြေအောင်ကျွန်တော်မိတ်ဆွေတွေကိုဒုတိယကျင်းကျွန်တော်ဇာတို့ပတ်သီးနဲ့ဇာတို့မုခွက်ကျွန်တော်ထတ်ချပေးလိုက်မယ်เนาะကျွန်တော်ဖုန်းကိုမဖြစ်မနေခေါ်လိုက်ကျွန်တော်ဖုန်းကိုခေါ်မှကျွန်တော်မိတ်ဆွေတွေဇာတို့မွေးကနန်းရမှာเนาะကျွန်တော်မိတ်ဆွေတွေเนาะအဲ့တော့ကျွန်တော်ဖုန်းကိုတည်တည်ချာချာမဖြစ်မနေခေါ်လိုက်ကျွန်တော်ဖုန်းနံပါတ်ကျွန်တော်ထပ်ပြောပေးဦးမယ်ကျွန်တော်ဖုန်းနံပါတ်ဒီ399 459 598 298 398 298 298เนาะအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုဖုန်းနံပါတ်ရပြီးပြီချင်းဖုန်းနံပါတ်ကြပြီးပြီချင်းကျွန်တော်ကိုဖုန်းခေါ်လိုက်เนาะစိတ်ချကျွန်တော်မိတ်ဆွေတွေကိုကျွန်တော်တခါတည်းမှလိုက်မယ်အဲ့လိုဇာတို့ပတ်တိနဲ့ဇာတို့မုခွက်ဒူရီယာတကြိမ်ထပ်ပြီးတော့နှမျိုးနှစ်သီးစားနဲ့ကျွန်တော်တို့ထပ်ပြီးတော့စိတ်ချအဆင်ပြေအောင်ကျွန်တော်ဖုန်းလေးကနေကျွန်တော်ခဏန်းချပြလိုက်မယ်ကျွန်တော်ဖုန်းကိုခေါ်လိုက်ကျွန်တော်မိတ်ဆွေတွေအားလုံးเนาะဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးကျွန်တော်ဖုန်းကိုတော့မဖြစ်မနေခေါ်လိုက်ကျွန်တော်ထပ်ပြီးတော့တတိပေးတာเนาะမဖြစ်မနေခေါ်လိုက်ကျွန်တော်ဖုန်းနံပါတ်เนาะအဲ့တော့ကျွန်တော်ချင်းမိတ်ဆွေတွေအားလုံးဒူရီယာတကြိမ်ထပ်ပြီးတော့ဇာတို့မွေးကနန်းเนาะဇာတို့မွေးကွက်နဲ့ဇာတို့ပတ်တိဒုတိယကျင်ထပ်ပြီးတော့အဆင်ပြေရမယ်เนาะကျွန်တော်တခါလဲမှားလိုက်ကျွန်တော်ဖုန်းကကျွန်တော်မိတ်ဆွေတွေကမဖြစ်မနေခေါ်လိုက်เนาะဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးမင်္ဂလာရှိသောညနေချမ်းလေးမှာကျွန်တော်ချင်းမိတ်ဆွေတွေအားလုံးပဲเนาะစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေကျွန်တော်ချင်းမိတ်ဆွေတွေရဲ့ဘဝမှာရည်လိုအေးလိုပန်းလိုမွေးကြပါစေလို့เนาะကိုကျော်ကြီးကဆုတောင်းပေးလိုက်ပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးအားလုံးအဆင်ပြေကြပါစေလို့เนาะအားလုံးကိုလက်ကိုလက်